ပါရှင်။ DVB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးပါတော့မယ်ရှင်။မြန်မာစစ်တပ်ရဲ့ဖေဖော်ဝါရီလအာဏာသိမ်းမှုကိုတုတ်ပြန်တဲ့အနေနဲ့အမေရိကန်၊ကနေဒါနဲ့ဗြိတိန်သုံးနိုင်ငံတို့ဟာမြန်မာစစ်တပ်ကိုရောသူနဲ့ဆက်ဆက်နေတဲ့အဖွဲ့အစည်းတွေကိုပါနောက်ထပ်နှိမ့်နိုင်ထားတဲ့တန်ခတ်ပိတ်ဆို့မှုအသစ်တွေကိုတနင်္လာနေ့မှာချမှတ်လိုက်ပါတယ်။ဗန်ဒါယီဝန်ကြီးဌာနထုတ်ပြန်ချက်ထဲမှာလူ16ဦးပါပြီးအဲ့ဒီထက်က73ဦးကမြန်မာစစ်တပ်ရဲ့အဓိကအဖွဲ့ဝင်တွေနဲ့အာဏာသိမ်းပြီးနောက်တည့်ရက်ဖေဖော်ဝါရီ2ရက်မှာစစ်တပ်ကဖွဲ့စည်းလိုက်တဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကအဖွဲ့ဝင်ပုဂ္ဂိုလ်တွေပါဝင်ပါတယ်စစ်တပ်ကိုဦးဆောင်တဲ့ပုဂ္ဂိုလ်တွေရဲ့အရွယ်ရောက်ပြီးသားသမီး3ယောက်ကိုလည်းတန်ခတ်တဲ့စီရင်ထဲထည့်ထားတယ်လို့ဆိုပါတယ်ဒီတန်ခတ်မှုအရအမေရိကန်နိုင်ငံသားတွေနဲ့ကုမ္ပဏီတွေကိုသူတို့ရဲ့စီးပွားရေးလုပ်ခွင့်ပိတ်ပင်ထားပြီးသူတို့ရဲ့အမေရိကန်ရှိပိုင်ဆိုင်မှုတွေကိုလည်းပိတ်ပင်ထားလိုက်ပါတယ်ကနေဒါနိုင်ငံကတော့အမေရိကန်ရဲ့နာမည်ပြက်စီးရင်နဲ့ရှိထားပြီးသားလူ16ဦးနဲ့သူတို့နဲ့ပတ်သက်နေတဲ့အဖွဲ့အစည်းဆယ်ခုကိုစစ်တပ်ရဲ့လက်ရှိမြန်မာပြည်သူတွေအပေါ်ရရက်ဆက်ဆက်ဆက်လက်နှိမ့်ဆက်ညှိနှိုင်းနေခြင်းနဲ့ဒီမိုကရေစီကိုပြန်လည်ထူထောင်ဖို့လှုပ်ဆောင်ရမယ့်အဆင့်တွေကိုလှုပ်ဆောင်ဖို့ညှင်းဆန်မှုတွေနဲ့ဆက်ဆက်နေတာကြောင့်အရေးယူတန်ခတ်လိုက်တယ်လို့ Global Affairs Canada ကကြေညာချက်ထဲမှာဖော်ပြထားပါတယ်ဒီကြိုင်နိုင်ငံကလည်းပြီးခဲ့တဲ့လကအမေရိကန်ကပိတ်ဆို့ထားပြီးဒီနေ့လာနေမှာလဲကနေဒါကချက်ပြီးတန်ခတ်လိုက်တဲ့အဖွဲ့ဆယ်ဘွဲ့တွေကတစ်ဖွဲ့ဖြစ်တဲ့မြမကြောင့်မြက်လုပ်ငန်းကိုအရေးယူတန်ခတ်လိုက်တယ်လို့ဆိုပါတယ်။တိုင်းပြည်ရဲ့အခွန်ငွေဒေါ်လာဘီလီယံပေါင်းများစွာရရှိစေတဲ့အဓိကအရင်းမြစ်ဖြစ်နေတဲ့ကြောင့်မြက်ကုန်သွယ်ရေးကနေစစ်ဆိုရစီမရအောင်ပိတ်ထားလိုက်တာလို့ဖော်ပြပါတယ်ရှင်။မေလ18ရက်နေ့မနက်စောပိုင်းကလမ်းမတော်မြို့နယ်မှာဘုံနှလုံးပောက်ကွဲမှုဖြစ်ပွားခဲ့ပြီးရဲနှစ်ဦးနဲ့ရင်သေးရဲတဦးထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင်3ရက်ခွဲအုပ်ချုပ်ရေးမှုလည်းတနက်နေ့ပြစ်တက်ခံခဲ့ရတယ်လို့သိရပါတယ်။ကိုင်ဒန်လန်ကအုပ်ချုပ်ရေးမှုရုံးမှာဒီကနေ့မနက်9နာရီကျော်လောက်မှာပောက်ကွဲမှုဖြစ်ပွားခဲ့ပြီးအဲ့ဒီနေရာကိုလာရောက်စစ်ဆေးနေချိန်မနက်9နာရီကျော်လောက်မှာနောက်တစ်လုံးထပ်ပောက်ကွဲခဲ့တာလို့ဒေသခံတွေကပြောပါတယ်။ဘုံပောက်ကွဲမှုကြောင့်လမ်းမတော်မြို့နယ်ကရဲနှစ်ဦးနဲ့ရင်သေးရဲတဦးထိခိုက်တာတွေရှိခဲ့တယ်လို့သိရပါတယ်။ပောက်ကွဲမှုဖြစ်ပွားခဲ့ပြီးအဲ့ဒီနေရာကိုအမှတ်3ရပ်ကွက်အုပ်ချုပ်ရေးမှုဦးမျိုးလွင်သွားချိန်မှာတနက်နေ့ပြစ်တက်ခံခဲ့ရပါတယ်ရှင်။မန္တလေးတိုင်းမိုးကုတ်မြို့တဖမ်းပင်ရပ်ကွက်ကတဖမ်းပင်စာတင်ကျောင်းမှာမေလ18ရက်နေ့ည7နာရီဝန်းကျင်ကပောက်ကွဲတဲ့နှစ်ချက်ကြားခဲ့ရတယ်လို့ဒေသခံတွေစီကသိရပါတယ်။ပောက်ကွဲတဲ့ကြားရကိုရဲရွာကလူကြီးတွေသွားရောက်ကြည့်ရှုတဲ့အခါလက်လုံးပုံးနှလုံးပောက်ကွဲခဲ့တာဖြစ်ပြီးမကွဲဘဲကျန်နေသေးတဲ့တလုံးရှိနေသေးတယ်လို့ဆိုပါရယ်။မိုးကုတ်မြို့ရှိပိုင်းမှာလည်းပောက်ကွဲတဲ့တစ်ချက်ကြားရပြီးနေရာကိုအတိအကျတော့မသိရသေးပဲတနက်ပြစ်တံကိုလည်းဆက်တိုက်ကြားနေရတယ်လို့သိရပါရယ်။မိုးကုတ်မြို့မှာကျန်းဖက်စစ်အုပ်စုကနေ့ကင်းပိုင်းမှာလမ်းစုံလမ်းကွားတွေမှာကားတွေနဲ့ပိတ်ရပ်ပြီးပြည်သူတွေကိုစစ်ဆေးနေတာမျိုးတွေရှိနေတယ်လို့လည်းသိရပါရယ်ရှင်။မော်လမြိုင်ကတက္ကသိုလ်ကျောင်းသားကျောင်းသူ၈ယောက်ကိုအကြမ်းဖက်စစ်ကောင်စီရဲ့တပ်နဲ့ရဲတွေကမေလ18ရက်နေ့ညပိုင်းမှာဖမ်းဆီးသွားခဲ့တယ်လို့မော်လမြိုင်တက္ကသိုလ်ကျောင်းသားများသမဂ္ဂအဖွဲ့ကထုတ်ပြန်လိုက်ပါတယ်။ဖမ်းဆီးခံရတဲ့ကျောင်းသားကျောင်းသူတွေဟာမော်လမြိုင်မြို့ဇေယျမြိုင်ရပ်ကွက်တွင်းမှာရှိတဲ့နေအိမ်တစ်အိမ်မှာခိတ္တခဏစုစည်းနေထိုင်ရာမှာအကြမ်းဖက်စစ်အုပ်စုရဲ့ဝင်ရောက်ဖမ်းဆီးခြင်းခံလိုက်ရတာဖြစ်ပါတယ်။ဖန်စီခံရတဲ့ကျောင်းသားကျောင်းသူတွေထဲမှာမော်လမြိုင်တက္ကသိုလ်က2ဦးအစိုးရစက်မှုလက်မှုသိပ္ပံမော်လမြိုင်က5ဦးမော်လမြိုင်တက္ကသိုလ်အဝေးတင်ကျောင်းသား2ဦးပါဝင်ပါတယ်ရှင် ARD တိုင်းရေးကြည်မြို့နယ်က CDM ပြုလုပ်နေတဲ့ဆရာဆရာမတွေနဲ့ပညာရေးဝန်ထမ်း134ယောက်ကိုစစ်ကောင်စီကတာဝန်ကနေယာယီရပ်ဆိုင်လိုက်ပါတယ်ပညာရေးနဲ့စီမံဝန်ထမ်း134ယောက်ဟာခွင့်စည်းကမ်းကိုဖောက်ဖျက်ပြီးတာဝန်ချိန်ပြတ်ကွက်နေတာကြောင့်မေလ9ရက်ကစလို့တာဝန်ကရက်ဆိုင်တာလို့စစ်ကောင်စီလက်အောက်ခံတိုင်းပြည်ညာရေးမှူးကမေလ9ရက်နေ့မှာထုတ်ပြန်ပါတယ်။တာဝန်ကနေရက်ဆိုင်ခံရသူတွေထဲမှာအထက်တန်းပြ18ယောက်အလယ်တန်းပြ9ယောက်မူလတန်းကျောင်းအုပ်15ယောက်ပါဝင်ပါတယ်ရှင်။ရခိုင်ပြည်နယ်ပေါ့တော်မြို့နယ်အခြေခံပညာကျောင်းတွေကဆရာဆရာမ15ယောက်ကိုအကြမ်းဖက်စစ်အုပ်စုကတာဝန်ကနေယာယီရပ်နားလိုက်ပါတယ်။အထက်တန်းပြ9ယောက်အလယ်တန်းပြ9ယောက်မူလတန်းပြ2ယောက်နဲ့
လက်ထောက်မှုပြတဲ့အောင်စုစုပေါင်း15ယောက်ကိုတာဝန်ကနေရပ်ဆိုင်လိုက်တာလို့ဒီနေ့ပညာရေးမှုကိုစားဒုညွှန်ကြားရေးမှူးဒေါက်တာထွန်းထွန်းသိန်းကမေလ17ရက်နေ့ညစွဲနဲ့ထုတ်ပြန်ထားတာဖြစ်ပါတယ်ဆရာဆရာမတွေဟာကွင်းစီကန်ကိုဖောက်ဖြတ်ပြီးခွင့်မဲ့ကြက်ကွက်ခဲ့တာလုံလောက်တဲ့အကြောင်းကြားချက်မရှိဘဲတာဝန်ချိန်ကြက်ကွက်နေတယ်ဆိုတာမေလ9ရက်နေ့ကစပြီးတာဝန်ကယာယီရပ်နာလိုက်တာ
ကျောင်းသားနေမိကညီညွတ်စွာနဲ့တိုက်ထုတ်မယ်ဆိုရင်ကျောင်းဖွင့်မယ်ဆိုတဲ့စစ်ကောင်စီကစာရွက်မဲ့လုပ်ငန်းမှန်သမျှကိုမလိုက်နာပဲစီဒီအမ်လုံးကြဖို့ဆန္ဒပြမျိုးသမီးတူကတိုက်တွန်းတောင်းဆိုခဲ့ပါတယ်။ ကျောင်းသားနေမိကညီညွတ်စွာနဲ့တိုက်ထုတ်မယ်ဆိုရင်ကျောင်းဖွင့်မယ်ဆိုတဲ့စစ်ကောင်စီရဲ့အစီအစဉ်ကလုံးဝပြတ်သွားမှာဖြစ်တယ်လို့ပြောပါတယ်ရှင်။ Mila Sashiani Menepanga, Pinjine, Jain Saiti Mune, we are de Dama, Siana Shin Lumishi Jowne, Sichum Dina Ismibu Lumishi Jow, Sanka the Basic Jowne, Sanjin Sana Biake Javare, Sanka the Basic Jowha, Down DJ Yua, Jokun Jiwane, Padia Jiwa Lama Jita Shout, Twitcher than Dune, Ninchers or Lele Sana Biake Rapiparishin. A good time to unit doing up in Yahuna, she and a second Yago, Tawangani, Yahi, yes, I know, seeing who, unit in Yahimu Yoma, Catarello, in Yahuna, we got Yobare. No longer, down Yacha Mashibe, Mila Kunianeti, Tawan Che, Jacqua Kerajau, Tawuma, Yahi, yes, I care, I look, Tokian Tavare. In Yahuna, see at Uga, a cool Tokian Jama, a Tedanja O, a Lenja One, Joe Puer Winry, Pawan Mumashi Yango, Yobare. ဖွဲ့ဝင်ကြာကိုဇက်သုံးနိုင်ငံပါတဲ့ကုလချွေရင်းကြီးလာကရဲ့အင်္ဂါနေ့စီဝေးမှာမြန်မာနိုင်ငံကိုလက်နက်နဲ့ခဲယမ်းပြီးကြောက်ပစ္စည်းတွေကိုတိုင်းရနဲ့သွေဝိုက်ထောက်ပံ့ပေးရေးတွေရောင်းချခြင်းဒါမှမဟုတ်ဝဲကြောင်းချင်းတွေကိုချက်ချင်းရက်တန့်ပေးဖို့တောင်းဆိုထားတဲ့ဆုံးဖြတ်ချက်မူကြမ်းပေါ်မဲပေးဖို့ကိုရက်ရွှေဆိုင်လိုက်တယ်လို့တန်တမန်တွေကပြောပါတယ် မူကျန်းပါစာသားတွေကိုအင်္ဂါနေ့မှာမဲပေးမယ်ဆိုပြီးတနင်္လာနေ့စောပိုင်းကရက်သမတ်ထားတာပါဒါပေမဲ့ဘယ်အချိန်မှာမဲပြန့်ပေးဖို့အစီအစဉ်ပြန်လုပ်မယ်ဆိုတာကိုတော့မသိရသေးဘူးလို့ UN အထွေထွေညီလာခံဥက္ကဋ္ဌရဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ် ဒီစာသားတွေကိုလက်ချင်စတာရဲ့တောင်းဆိုချက်အရရေးဆွဲခဲ့တာဖြစ်ပြီးဗြိတိန်ဥရောပသမဂ္ဂနဲ့အမေရိကန်ပြည်ထောင်စုပါဝင်နိုင်ငံပေါင်း58နိုင်ငံကချောက်ခံပေးထားပါတယ်။အာဆီယံနဲ့ဆင်းသက်ညှိနှိုင်းဆွေးနွေးမှုအတွက်အချိန်ပိုယူချင်သေးတာဖြစ်တယ်လို့လည်းတန်တမန်တယောက်ကပြောပါတယ်ရှင်။ ကချင်ပြည်နယ်မွန်ညင်းမြို့ကစီရီအမ်ဆီယာမတအုပ်ကိုစစ်ကောင်စီကမင်းညားကဖမ်းဆီးခဲ့ပါတယ်။ ဟန်စီခံရတဲ့ဆီယာမကတော့ဒေါ်အေးမြတီတာဖြစ်ပြီးဘာကြောက်ခံခံရတဲ့ဆိုတာကိုမသိရှိရသေးဘူးလို့ဒေတာခန်တွေကပြောပါတယ်။မွန်ညင်းမှာစီရီအမ်ပညာရေးဝန်ထမ်းကိုရကျော်ရှိတယ်လို့သိရပါတယ်ရှင်။ဝေတံဘုမတိငိမ့်တာကြောင့်အခက်အခဲတွေစိုးရိမ်ကြောက်လန့်မှုတွေနဲ့လှုပ်ဆောင်နေကြရတယ်လို့မြန်မာနိုင်ငံအင်တာနက်ဝန်ဆောင်မှုလုပ်ငန်းရှင်များသင်ကပြောပါတယ်။ဒီသတင်းကိုညီငယ်ပေးပို့ထားပါတယ်
ဖောင်းပေါ်လာတာဟာအင်ချမ်းမြေလုပ်ငန်းအပေါ်ပါအကျိုးတရားမှုတွေရှိနေပြီးရောင်းဝယ်ဖြစ်ဖို့ခက်ခဲတွေလည်းရှိနေပါတယ်။မြန်မာကျောင်းဝင်မတင်ကြင်တာကြောင့်အင်ချမ်းမြေလုပ်ငန်းမှာဇင်းနီမြောင်းနံမှုစိတ်ဝင်စားတာတွေရှိနေပေမဲ့ငွေသားပေးချေတဲ့နေရာမှာတော့အဆင်မပြေဖြစ်နေပါတယ်။ပုံမှန်ဆိုရင်ငွေသားဘဏ်ကောင်မိုဘိုင်းဘဏ်ကင်ဒီစနစ်သုံးမျိုးနဲ့ငွေသားပေးချေခဲ့ပေမဲ့
လုပ်ငန်းရှင်များအသင်းကပြောပါရယ်အခက်အခဲတွေနဲ့
นั่นคือดีส่วนยังจะลงมือจ่ายเรียนนี่ดีกว่าจะเอาเงินเรียนเด็กๆเด็กๆก็ได้แต่เนี่ยเราที่ปัจจุบันคือเราเป็นผู้มาค้ำมาในเมืองก็จะรอการเดียวไปสู่ที่เรามาค้ำมาปุ่งชาบีเรามาลงมือจ่ายเรียนชิมชิมได้ดีกว่าการเดียวเรียนเราต้องมีการเดียวเรียนนะอันนี้ที่เดียวส่วนที่เหลือที่เดียวเนี่ยแต่ไม่จ่ายเรียนอะไรจ้ามาเนี่ยเราบอกอย่างเวลาเดียวเราเนี่ยก็รอสายว่าเลยไม่เท่านั้น ใช่หน่อยพอจังสุดแล้วถ้าหนีไปแล้วตัวเราเนี่ยบ้ามาลงแค่ไหนสิจ้าล่ะใช่หรอสิ่งสิ่งอันนั้นสาธิตเนี่ยฟีฟ้าอีหลังอันนี้ไม่ใช่ที่เอ็นเชมีลงเงินหรือฮะยังเว้ยจะเดินตัวเกี่ยวอะไรเว้ยจีเนี่ยเป็นสิ่งที่จริงๆเราจะเลยช่วยดูแลเนี่ยเอ็นเชมีสิ่งกว่ากูปีดูเรื่องเป็นเสวยสารอะไรด้วยคุณมีล่าสัมบารอเอ็นเชมีสิ่งกว่าเป็นลูกหลานเกี่ยวอะไรไม่ใช่หรอลูกมาดูยี่สิ่งกว่าสวีเอ็นเชมีสิ่งกว่ามายังเว้
ngan shin du ga pyo ba de chi chi ma ma so time to time go we twa bo twa tu a pyo la bo no we tu a le bo no we tu a la time to time twa bo pyo le ta ja tu a ti chao le tu a ja da le a le la ma khan o tu a tong mong na pong law go pa san lo chin ne ngwe da ke so lo chin ne ta pong law go time to time lak khan ne bo no a la le yao we ye ma phit pyet da ma ya le ချမ်းမြေရောင်းဝယ်လုပ်တဲ့နေရာမှာငွေပေးချေတဲ့စနစ်အခက်ခဲရှိသလိုဥပဒေကြောင့်ရအထောက်အထားတွေပြုလုပ်တဲ့နေရာမှာလည်းသက်ဆိုင်ရာဦးစီးဌာနတွေကပုံမှန်လုပ်ငန်းမလည်ပတ်နိုင်တဲ့အခက်ခဲရှိနေပါတယ်။တောင်တကုန်၊မြောက်တကုန်၊လှိုင်သာယာ၊ရွှေပြည်သာတို့လိုမြို့သစ်တွေမှာတော့ရောင်းဖို့ကြော်ညာတွေရှိပေမဲ့ဝယ်သူတွေကလုံခြုံရေးအရတွားကြည့်ဖို့အခက်ခဲနေတယ်လို့အင်ချမ်းမြေဝန်ဆောင်မှုလုပ်ငန်းရှင်တွေကပြောပါတယ်။ဗန်လုပ်ငန်းနဲ့အင်ချမ်းမြေလုပ်ငန်းဟာဆက်ဆက်လုပ်ငန်းကျိုးစီးပွားအများကြီးရှိတဲ့အတွက်ဘန်တွေပြိုလဲရင်အင်ချမ်းမြေလုပ်ငန်းတွေလည်းပြိုလဲမှာကိုလုပ်ငန်းရှင်တွေကစိုးရိမ်နေကြပါတယ်ကျွန်တော်ညင်ရပါခင်ဗျာဒီရောက်စုရွေးကောက်ွယ်ကော်မရှင်ကလုံးမဲ့မေ27အစည်းအဝေးကိုတက်ရောက်မယ်လို့ပြည်သူပါတီဗဟိုလုံးမှုဆောင်ဖွဲ့ကဆုံးဖြတ်တာကြောင့်ပြည်သူပါတီရဲ့မန္တလေးတိုင်းဥက္ကဋ္ဌအတွင်းရေးမှူးအပါအဝင်ပါတီဝင်တချို့မေလ18ရက်ကပါတီဝင်ဖြစ်ကနေနှုတ်ထွက်ကြပါတယ်ဒီလိုဆုံးဖြတ်ချက်ကြောင့်ဗဟိုလုံးမှုဆောင်တွင်ရင်မှုလဲပါတီဝင်ဖြစ်ကနေနှုတ်ထွက်ခဲ့ပါတယ်။တည်သူပါတီမန္တလေးတိုင်းဥက္ကဋ္ဌဦးကျော်ကျော်စိုးဒုဥက္ကဋ္ဌဒေါက်တာအောင်စိုးမြင့်အတွင်ရင်မှုဦးခင်မောင်ထွန်းတို့အပြင်စီယုံရင်မှုဦးစိတ်လင်းခေါ်စိတ်ငယ်လေးနဲ့ညွနဲ့ EC တချို့လဲနှုတ်ထွက်ကြတယ်လို့သိရပါတယ်။စစ်ကောင်စီကဖွဲ့စည်းထားတဲ့ UEC နဲ့တွေ့ဆုံပွဲတက်ရည်မတက်ရည်နဲ့ပတ်သက်လို့တည်သူပါတီခေါင်းဆောင်ပိုင်းကြောင်းသဘောထားကွဲလွဲတာတွေရှိတယ်လို့ပါတီဒုဥက္ကဋ္ဌဦးမင်းစေရကပြောပါတယ်ရှင်။အွန်လိုင်းဝင်ကြေးဝန်ဆောင်မှုစနစ်တွေရပ်ဆိုင်ကုန်ပြီးဝန်ဆောင်ကားတွေစမတန်ပေးနေရတာဟာဘိုဟိုဘဏ်ကငွေသားထုတ်ပေးနိုင်တဲ့အခြေအနေပေါ်မူတည်တယ်လို့ Wave Money Call Center ကပြောပါတယ်။ဒီသတင်းကိုညီငယ်ပေးပို့ထားပါတယ်ရှင်။ဆရာနာသိမ်းပြီးနောက်ပိုင်းမှာဘဏ်တွေကငွေသားထုတ်ယူတာကိုအကန့်အသတ်နဲ့ပဲခွင့်ပြုနေတဲ့အတွက်ပြည်သူတွေကြားထဲမှာငွေသားပြက်လက်တဲ့အခက်အခဲနဲ့ရင်ဆိုင်နေရတာပါ Wave Money, KP, True Money တို့လိုအွန်လိုင်းငွေကြေးဝန်ဆောင်မှုလုပ်ငန်းတွေကလည်းဈေးကွက်ထဲမှာငွေသားရှာပါတာကြောင့်လုပ်ငန်းပုံမှန်မလည်ပတ်နိုင်တော့ပဲမေလဇန်းကစလို့နေမျိုးတွေမှာလုပ်ငန်းတွေရပ်ဆိုင်းကုန်ပါတယ်ဒီခက်ခဲကိုဖြေရှင်းဖို့ကဘိုးဘန်ကငွေသားထုတ်ပေးနိုင်တဲ့အခြေအနေပေါ်မူတည်နေတယ်လို့ Wave Money Call Center ကပြောပါတယ်စီးပွားရေးလုပ်ငန်းတွေအနေနဲ့အွန်လိုင်းငွေကြေးဝန်ဆောင်မှုလုပ်ငန်းတွေကိုအသုံးပြုပြီးအကောင့်အချင်းချင်းငွေလွှဲလို့ရပေမဲ့လည်းငွေသားထုတ်ယူမယ်ဆိုရင်တော့ငွေကြက်3000ကိုငွေကြက်1000ဝန်းကျင်အထိဝန်ဆောင်ကပေးပြီးထုတ်ယူနေရပါတယ်။ဘဏ်ကောင်အွန်လိုင်းငွေကြေးဝန်ဆောင်မှုအကောင့်တွေထဲကငွေတွေနဲ့ပြင်ပငွေသားလဲလှယ်တဲ့နှုံထားဈေးကွက်တစ်ခုပါဖြစ်ပေါ်နေပြီးတော့ငွေသားလိုအပ်တဲ့ပြည်သူတွေမှာနစ်နာဆုံးရှုံးမှုကြီးမားနေပါတယ်။တသိန်းထောင်းရတော့အခု3500ပေးရတယ်ဒါအရင်ရက်ပိုင်းတော့ကတော့တသိန်းကို3500အခုနောက်ပိုင်းကျတော့တသိန်းကို3500မကတော့ပဲနဲ့တသိန်းကို1200ခန့်တုံးလို့1000ခန့်တုံးလို့အဲ့လိုမျိုးနဲ့ပြန်ပေးနေရတာပေါ့နော်မြန်မာငွေကိုမြန်မာငွေနဲ့ပြန်လဲနေရတဲ့အခြေအနေဖြစ်တယ်ဒီမှာရေရှည်ဆိုရင်အဆင်မပြေနိုင်လို့ထင်တယ်ဆရာနာသိမ်းပြီးနောက်ပိုင်းဘန်တွေပေါ်ယုံကြည်မှုမရှိတော့တဲ့အတွက်ပြည်သူတွေကသူတို့ပိုင်ဆိုင်တဲ့ငွေတွေကိုရသလောက်ထုတ်ယူနေကြတာပါစီဝိုင်းပညာရှင်တို့ချို့ကတော့ပြည်တွင်းကပိုလိကဘန်တွေဟာမပြိုလဲသေးပေမဲ့
ပြည်သူမယုံကြည်တော့တဲ့အတွက်ဗန်စနစ်ကတော့ပြိုလဲသွားပြီလို့တုံ့သက်ထားကြပါတယ်မြန်မာစီးပွားရေးကဏ္ဍဟာကိုဗစ်-19ကြောင့်အချိန်တစ်နှစ်ကျော်ဆိုင်နေခဲ့တဲ့အကျိုးဆက်တွေကိုရင်ဆိုင်နေရတော့မှာပဲဆက်ရနာတင်လိုက်တဲ့အတွက်အများကြီးရုန်းကန်ရတော့မယ်အခြေအနေဖြစ်တယ်လို့ရန်ကုန်စီးပွားရေးတပ်သူပမောက္ခဂျိုကခန့်မှန်းပါတယ် အလုံးကတော့ကြိုးစားနေကြရပါမယ်လေကိုဗစ်ကလည်းတစ်နှစ်ဒါကျွန်တော်တို့ရှိခဲ့ကြတာပေါ့အဲ့ဒါရဲ့ effect တွေအခုလည်းပဲစီးပွားရေးလုပ်ငန်းတချို့ပဲလုပ်လို့ရတယ်ကျွန်တော်တို့တချို့လုပ်လို့မရတဲ့အချက်တွေရှိတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒါရုံးကန်လှုပ်ရှားရမှာပေါ့အားလုံးကဘာတီးတစ်ခုလုံးလည်းပြိုပဲဖြစ်နေကြတာပေါ့အကျန်းဖက်စစ်ကောင်စီကတော့ဘယ်လုပ်ငန်းတွေရပ်တည်နိုင်အောင်
ဒီနေ့ကျွန်တော်တို့ရဲ့ပြည်သူတွေကိုချင်းချောက်ပြောဆိုထားပါတယ်ကျွန်တော်ညီငယ်ပါခင်ဗျာ ထိုင်းနိုင်ငံမှာမေလ၁၉ရက်နေ့တရက်ထဲမှာကိုရိုနာဗိုင်းရပ်ကူးစက်ခံလူနာအသစ်၉၆၃၅ယောက်ရှိခဲ့လို့တနေ့ချင်းကူးစက်နှုန်းစံချိန်အသစ်တင်နိုင်ခဲ့ပါတယ်။ကူးစက်ခံလေးပုံသုံးပုံနီးပါးမှာထောင်သားတွေပါ။ထိုင်းနိုင်ငံဟာကူးစက်မှုတက်တရလိုင်းကိုရုန်းကန်ရင်ဆိုင်နေရပါတယ်။ဒါကြောင့်ထိုင်းနိုင်ငံမှာကပ်ဘေးစတဲ့ကအခုထိစုစုပေါင်းကူးစက်ခံဦးရေ တနင်္လာနေ့တရက်ထဲမှာကူးစက်ခံသေဆုံးသူအသစ်၂၅ယောက်ရှိလို့စုစုပေါင်းကူးစက်ခံသေဆုံးသူဦးရေ၆၁၄ယောက်ရှိပါတယ်။ထောင်ရှိခုကထောင်သား၁၄၃၅၉ယောက်ကိုစံသက်ရမှာထောင်သား၁၈၄၈ယောက်ကိုကိုရိုနာဗိုင်းရပ်ကူးစက်ခံထားရတယ်လို့ကိုဗစ် -19 ကပ်ရောဂါဆိုင်ရာ Israel nga yeri ha shwe lya wun ji set twe ko thon mi Sheikh Jarrah ne ne ko concrete yan ta re ne mila 16 yak ka pait so lai par de di niya ma yet twe phwe ye lan pait tha de yan ta ko Palestine ka thama ti yak ka win tai lo ye ya shi 6 yak dan ya ya pi ka ma thama ko Israel tat ka pit tat khe par de ai naw na yi bai cha ma aku lo concrete tong ni ne pait so lai da ba Sheikh Jarrah နေ နေ ဟာ Israel က တိုက်ပိုက် ထား တဲ့ အရှေ့ Jerusalem မြို့ ထဲ မှာ ရှိ နေ ပါ တယ် ဂျူး ချေ အခြား နေ ထိုင် သူ တွေ အတွက် အရာ တွေ က နေ Palestine မိသားစု တော် မျိုး များ ကို နှိမ့် ထုတ် နိုင် လို့ တရား ရုံး မှာ တရား ရင် ဆိုင် နေ ရ လို့ အာယုံ ဆိုင် ခံ ရ တဲ့ နေရာ လည်း ဖြစ် ပါ တယ် ဒီ နိုင်ငံ ကိစ္စ အပြင် Jerusalem က Assembly မှာ Israel ရဲ တွေ နဲ့ Palestine တွေ ကြား ပြပခ ဖြစ် ခဲ့ လို့ သတင်း ပတ်ချီ အခြေအနေ တင်း မှာ ပြီး မှာ Hamas စစ်သွေးကြွတွေက Israel ကို တနင်္လာနေ့က နေ စပြီး ဒုံးကျည်တွေ နဲ့ စတင် ပစ်ခတ် ခဲ့ ပါတယ် ရှင် နိုင် အကြာကြီး စက်တိုက် လှုပ်တာ ဟာ ထောင်ပေါင်း ချီတဲ့ လူတွေကို သေဆုံးစေတယ် လို့ ကမ္ဘာ ကျန်းမာရေး အဖွဲ့ကြီး WHO က မေလ 18 ရက်မှာ ပြော လိုက် ပါတယ် COVID-19 ကပ်ဘေးကြောင့် ကိုဆိုးလာတဲ့ အလားအလာက အချိန် မီး လာ နိုင်တယ် လို့ လည်း ဆို ပါတယ် Environment International ဘာသာရပ်ဆိုင်ရာစာတမ်းထဲမှာ2016 ခုနှစ်ကလူ 9,450 ဟာအလုတ်ချိန်အကြကြီးလောက်တာနဲ့ပတ်သက်ပြီးလေဖြတ်တဲ့နှလုံးရောဂါတို့ကြောင့်သေဆုံးခဲ့တယ်လို့ဖော်ပြထားပါတယ်။ဒါဟာအလုတ်ချိန်ပိုကြတာနဲ့အသက်ဆုံးရှုံးတာကြားဆက်ဆက်နေတဲ့ကမ္ဘာပထမဆုံးလေ့လာချက်စစ်တမ်းလည်းဖြစ်ပါတယ်။ပူးတွဲစစ်တမ်းကို WHO နဲ့ပြည်ပဆိုင်ရာအလုပ်သမားအဖွဲ့အစည်း ILO တို့ပူတွယ်လေ့လာခဲ့တာဖြစ်ပြီးသေဆုံးသူအများစုဖြစ်တဲ့52ရာခိုင်နှုန်းဟာအသက်လက်ပိုင်းနဲ့တက်ကြီးပိုင်းမျိုးသားတွေလို့ကြားထားပါတယ်။ဒါအပြင်ရှေ့တောင်အာရှနဲ့တရုတ်ဂျပန်ဩစတြေးလျတို့အပါအဝင်အနောက်ပစိဖိတ်ဒေသမှာနေတဲ့လူတွေဟာဒီသက်ရောက်မှုကိုအခံရဆုံးလို့စစ်တမ်းကပြောထားပါတယ်။တပတ်ကို55နိုင်တဲ့အထက်အလုံးလုံးသူတွေဟာလေဖြတ်ဖို့35ရာခိုင်နှုန်းပိုများပြီးတပတ်ကို35နိုင်ကနေနိုင်40အလုံးလုံးသူတွေကတော့နှလုံးသွေးကြောပြည့်ယောဂနဲ့တည်နိုင်ဖို့ဘေးက19ရာခိုင်နှုန်းပိုများတယ်လို့လဲစစ်တမ်းကဖော်ပြပါတယ်ရှင်ဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံတွေဗြိတိန်နဲ့အစ္စရေးနိုင်ငံတို့ကလာပြီး COVID-19 ကပ်ယောဂကူးစက်မခံထားရတဲ့ဧည့်သည်တွေအတွက်မဖြစ်မနေယောဂခြေချုပ်နဲ့နေရမယ့်စည်းမျဉ်းကိုအီတလီအစိုးရကပယ်ရှားလိုက်ပါတယ်ဒါကြောင့်အီတလီမြို့တော်ရုံးကဖြူမီချီနိုလေးဆက်ကိုရောက်လာတဲ့ခီးတွေတွေမေလ18ရက်မှာစိတ်သက်သာရာရခဲ့ကြပါတယ်။အရင်ကဒီနိုင်ငံတွေကနေအီတလီကိုရောက်လာသူတွေဟာရောက်ရောက်ချင်းဆေးစစ်ခံရပြီးယောဂခြေချုံနဲ့၅ရက်နေရပါတယ်။ပြီးရင်နောက်တစ်ခါဆေးစစ်ရတာပါ။
ဒါပေမဲ့မေလ16ရက်ကစပြီးဥရောပသမ္မဂအဖွဲ့ဝင်နိုင်ငံတွေဗြိတိန်နဲ့အစ္စရေးနိုင်ငံကလာသူတွေအတွက်ကန့်သတ်ချက်တွေကိုဖယ်ရှားခဲ့ပါတယ်ရှင် DVB ရုပ်မြင့်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင် ဆိုင်သားရဆက်ယုံအလို့သမားတွေ